အားလုံးပဲမင်္ဂလာပါ a few question ကနေပြီးတော့ကြိုဆိုပါရစေအခုပြပြပေးမှာကတော့2023အောက်တိုဘာ morning question number 89ဖြစ်ပါတယ် When the weather tomorrow is sunny with 30% probability အဲ့တော့မနက်ဖြန်ရဲ့ရာသီဥတုကတဲ့နေသားမယ်ဆိုလို့ရှိရင်30% probability ဖြစ်နိုင်တယ်ပေါ့နော်30ရာခိုင်နှုန်းနေသားနိုင်ပါတယ် cloudy with 50% probability cloudy ကကြတော့ဘယ်လောက်လဲဆိုလို့ရှိရင်50%နော်နေတိမ်ထူတာက50ရာခိုင်နှုန်းဖြစ်နိုင်တယ် raining with 20% probability raining ကတော့ဘယ်လောက်ဖြစ်နိုင်လဲဆိုလို့ရှိရင်20% ဖြစ်နိုင်တယ် which of the following strategy offer the higher expected value တဲ့အောက်မှာပေးထားတဲ့ best strategy ကနေပြီးတော့မှအမြင့်ဆုံးတန်ဖိုး highest expected value မျှော်မှန်းနိုင်တဲ့အမြင့်ဆုံးတန်ဖိုးက best strategy က highest expected value ဖြစ်မလဲဆိုတဲ့အစားကိုရှာခိုင်းပါတယ်အဲ့တော့ဒီဘက်လေးကိုကြည့်မယ်ဆိုလို့ရှိရင် strategy က၄ခုရှိရပါเนาะ S1 S2 S3 S4 ဆိုပြီးတော့ဒီမှာဒီ column က strategy column ဖြစ်တယ်ဒီ strategy ဒီဥစ္စာကကြတော့ sunny တန်ဖိုးပေါ့เนาะunit ဒီမှာ unit value ဆိုပြီးတော့ပေးထားပါတယ်ဒါတွေကကြတော့ unit ကတော့40အနှုတ်40လို့เนาะအပေါင်း20အပေါင်း80လို့ပြောထားတယ်အဲ့တော့ strategy 1ဒီ sunny ဒီ 80% ဖြစ်တယ်သူက row column ကြည့်ရတာပေါ့နော် plus 80 ဖြစ်တယ်အဲ့တော့ strategy 1ဒီ sunny က plus 80 unit ဖြစ်နိုင်တယ် cloudy က plus 20 ဖြစ်နိုင်တယ် rainy က minus 40 ရှိတယ်ပြီးလို့ရှိရင် strategy S2 ကကြတော့ sunny က plus 60 ဖြစ်တယ် cloudy ကကြတော့ plus 10 ဖြစ်တယ် rainy ကတော့ minus 10 ဖြစ်တယ်strategy 3ကကြတော့ sunny က plus 40 ဖြစ်တယ် cloudy က plus 30 ဖြစ်တယ် rainy က minus 20 ဖြစ်တယ် strategy 4က S4 ကကြတော့ sunny က plus 50 unit ဖြစ်နိုင်တယ် cloudy က plus 15 ဖြစ်နိုင်တယ် rainy ကကြတော့ minus 15 ဆိုပြီးတော့ရှိတယ်ပေါ့နော်ဒါ strategy အလိုက်သူ့ရဲ့ unit တန်ဖိုးလေးတွေပေးထားတယ်အဲ့တော့အဲ့ဒီတဲ့ဥစ္စာကexpected value ကိုတွက်ရမယ်အဲ့ဒီ expected value ရဲ့မှာဘယ် strategy ကအမြင့်ဆုံးအများဆုံးဖြစ်မလဲဆိုတာကိုမိကွန်းကရှာခိုင်းထားပါတယ်အဲ့တော့ဒီ strategy 1 2 3 4ရဲ့ expected value လေးကိုတွက်ကြည့်ပါမယ်အဲ့တော့ပထမဆုံး expected value ဘာလဲဆိုလို့ရှိရင် S1 ရဲ့ expected value ကိုတွက်ပါမယ် strategy 1ရဲ့ expected value ကိုတွက်ပါမယ်သူဒီ unit တန်ဖိုးဖြစ်တဲ့ plus 80ကိုမှအပေါ်ကမိကွန်းမှာပေးထားတဲ့sunny ရဲ့ probability 30% နဲ့မြှောက်ရမယ်အဲ့တော့ probability 30% ကိုတန်ဖိုးရှာလိုက်မယ်ဆိုလို့ရှိရင်30ကိုဒီ100နဲ့စားလိုက်တော့ 0.3 ရပါတယ်အဲ့ဒီတန်ဖိုးကိုမှဘာထပ်ပေါင်းမလဲဆိုလို့ရှိရင်အဲ့ဒီ sunny တန်ဖိုးရဲ့နောက်တစ်ခုကကြတော့ cloudy ဖြစ်တဲ့ plus 20ကိုဘယ်လောက်နဲ့မြောက်မလဲဆိုလို့ရှိရင် cloudy ရဲ့ probability 50% လို့ပြောတဲ့အတွက်ကြောင့်မလို့ 0.5 နဲ့မြောက်ပေးမယ်ပြီးရင် plus နောက်ဆုံးက raining ဖြစ်တဲ့ minus 40ကိုဘယ်လောက်နဲ့မြောက်မှာလဲဆိုရင်raining ရဲ့ probability က 20% ဖြစ်တဲ့အတွက်ကြောင့်မလို့ 0.2 နဲ့မြောက်ပါမယ်80ကို 0.3 နဲ့မြောက်လိုက်တာက24ရပါတယ် plus 20ကို 0.5 နဲ့မြောက်လိုက်တော့ဘယ်လောက်ရလဲဆိုလို့ရှိရင်10ရပါတယ် minus 40ကို 0.2 နဲ့မြောက်ပါမယ်3ရဲ့3ညာ2လေးလီရှိအနှုတ်ဆိုတော့တသမဂိတ်တနည်းအားဖြတ်လိုက်တော့ minus 8ရပါတယ်အဲ့တော့ကြောင့်မလို့24နဲ့10နဲ့ပေါင်းတော့34တဲ့က8ကိုနှုတ်လိုက်တော့26ရပါတယ်ဒါသည် S1 ရဲ့ expected value ဖြစ်ပါတယ်အဲ့လိုပဲကျွန်တော်ဗာဆက်ရှာမလဲဆိုလို့ရှိရင် S2 ရဲ့ expected value ကိုရှာမယ်ဆိုရင်plus 60ကိုဗာနဲ့မြောက်ရမှာလဲဆိုရင် 0.3 နဲ့ပဲမြောက်ရပါမယ် plus 10ကိုဘယ်လောက်နဲ့မြောက်ရမှာလဲဆိုလို့ရှိရင် 0.5 နဲ့ပဲမြောက်ရပါမယ် plus minus 10ကိုဘယ်လောက်နဲ့မြောက်ရမှာလဲဆိုရင် 0.2 နဲ့မြောက်ရပါမယ်အဲ့တော့60ကို 0.3 နဲ့မြောက်လိုက်တော့18ရပါတယ်အပေါင်း10ကို 0.5 နဲ့မြောက်လိုက်တော့5ရပါတယ်အနှုတ်10ကို 0.2 နဲ့မြောက်လိုက်တော့ minus 2ရပါတယ်အဲ့တော့18အပေါင်းကအနှုတ်2ကို
တွက်လိုက်မယ်ဆိုလို့ရှိရင်21ရပါတယ်ပြီးရင် strategy 3ကိုရှာပါမယ် strategy 3ကကြတော့ plus 40ကို 0.3 နဲ့မြောက်မယ် plus plus 30ကို 0.5 နဲ့မြောက်မယ် plus minus 20ကို 0.2 နဲ့မြောက်မယ်အဲ့ဒါဆိုလို့ရှိရင်40နဲ့ 0.3 နဲ့မြောက်လိုက်တော့တွဲရပါတယ်30နဲ့ 0.5 နဲ့မြောက်လိုက်တော့15ရပါတယ် minus 20နဲ့ 0.2 နဲ့မြောက်လိုက်တော့ minus 4ရပါတယ်အဲ့ဒါအားလုံးကိုရှင်းမယ်ဆိုလို့ရှိရင်15လေးက4ကိုနှုတ်တော့17ကျန်တယ်17နဲ့12နဲ့ပေါင်းတော့23ရပါတယ်ဒါက strategy 3ရဲ့ expected value ကိုတွက်ထားတာဖြစ်တယ်အဲ့တော့ strategy 4ရဲ့ expected value ကိုမြှောက်ပါမယ်အဲ့တော့ table ထဲမှာသွားပြီးတော့နောက်ဆုံးတန်းက plus 50ကို 0.3 နဲ့မြှောက်ပါမယ်ပြီးရင် plus 15ကို 0.5 နဲ့မြှောက်ပါမယ် minus 15ကို 0.2 နဲ့မြှောက်ပါမယ်အဲ့ဒါဆိုလို့ရှိရင်50ကို 0.3 နဲ့မြှောက်တာက15ရပါတယ်15ကို 0.5 နဲ့မြှောက်တာက 7.5 ရတယ်နောက်ဆုံးကminus 15ကို 0.2 နဲ့မြှောက်တာဒီ minus 3ရပါတယ်အဲ့တော့15တွေက3ကိုနှုတ်တော့12ရတယ်12နဲ့ 17.5 နဲ့ဆိုရင် 19.5 ရတယ်အဲ့ဒီထဲမှာလိုချင်တာဒီမေကွန်းကလိုချင်တာဒီ higher expected value လို့ပြောတဲ့အတွက်ကြောင့်မလို့အခု strategy 1 2 3 4ထဲမှာအများဆုံးဒီ26ဖြစ်တဲ့အတွက်ကြောင့်မလို့သူဒီ strategy 1ဖြစ်တဲ့အတွက်ကြောင့်မလို့ question number 77ရဲ့အဖြေကတော့နံပါတ် A S1 ဖြစ်ပါတယ်ဗီဒီယိုလေးကိုဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်ပြီးတော့တွေ့ကြပါမယ်